ဟုတ်ကဲ့ပါတကယ်ချင်းတို့အားလုံးပဲမင်္ဂလာပါကျွန်တော်မတွေ့တာကြာပြီเนาะကျွန်တော်ဒီနောက်မှာတွေ့နေရတာတော့ကျွန်တော်ပန်ကအတ္တတိပန်ကမဲရောင်လေးပေါ့နော်ဒီကောင်ကိုပိုင်ရှင်ကလာပြင်ခိုင်းထားတာပေါ့နော်ကျွန်တော်လည်းပန်ကားတွေပါမပြင်ရတော့ဗီဒီယိုမတင်ဖြစ်ဘူးခင်ဗျဟုတ်ကဲ့ဒီနေ့ဆိုရင်ကျွန်တော်အလုပ်ပဲရက်ဖြစ်တဲ့အတွက်ပန်ကားတစ်လုံးလာပြင်ပြမှာဖြစ်ပါတယ်ဒီကောင်ကတော့ကျွန်တော်ပြင်နေကြပုံစံတော့မဟုတ်ဘူးပေါ့နော်ဒီကောင်တစ်ခါမှတော့မပြင်ဘူးအတစ်ဆိုရင်သူ remove ပါတယ်ပေါ့နော်ကျွန်တော်ဒီလက်နဲ့တို့ပြီးတော့ဖွင့်လို့ရတဲ့ဟာပေါ့နော်ကျွန်တော်ဒီနေ့ဒီကောင်ဘယ်လိုဖြစ်မလဲဆိုတော့ကျွန်တော်တူလိုက်ကြည့်ရအောင်နော်ပြီးတော့ဘယ်နေရာမှာပြတ်မလဲဘာတွေပြင်ရမလဲဆိုတော့ကျွန်တော်တူလိုက်ကြည့်ရအောင်နော်ကျွန်တော်လည်းမသိသေးဘူးဘယ်နေရာပြတ်လဲဆိုတော့နော်မလဲဘူးလို့တော့ပြောတယ်โอเคဒါကိုကျွန်တော်သိဖို့အတွက်ကျွန်တော် Mi Plus ထိုးပြီးတော့စမ်းကြည့်လိုက်မယ်နော်ဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်အခု Mi Plus ထိုးပြီးစမ်းကြည့်မယ်ထိုးချလိုက်โอเคထိုးပြီးတော့ကျွန်တော်ဒီမှာဒါအခန်းအပူချိန်ကိုပြတာပေါ့နော်ကျွန်တော်အပူချိန်ရှိမယ်ဒီမှာ power ခလောက်ပြတယ်ဒီကောင်ကျွန်တော်လက်နဲ့တုပ်ကြည့်လိုက်မယ်နော်ဒါဆိုရင်ပန်ကာနံပါတ်5ပေါ့နော်ဒါပေမဲ့ပန်ကာလုံးဝမလဲသူနံပါတ်5ပြတာဒီမှာဒါဆိုရင်နံပါတ်1ပေါ့နော်ဒီနေရာမှာပြတာဒါနံပါတ်2နံပါတ်3နံပါတ်1ခုမှမလဲဘူးနော်ကျွန်တော်မော်တာကိုကင်ကြည့်လိုက်တယ်မော်တာကလည်းညင်နေရောပေါ့နော်မှန်ဆိုရောင်းအားလေးပါလေရှိမော်တာတုံတော့ပေါ့နော်ဒါကလုံးဝမော်တာမတုံပါဘူးโอเคကျွန်တော်ပိုက်လိုက်ဒီဘက်လက်ဖြောက်လိုက်ဒါကကျွန်တော်ထင်တာကတော့ဖြုတ်ပြတ်ဒါလားမသိဘူးเนาะအထဲမှာကျွန်တော်ဖွင့်ကြည့်မှသိမှာเนาะโอเคဟုတ်ကဲ့ပါကျွန်တော်အတူတူဖွင့်လိုက်အောင်ကျွန်တော်အကောင်ဖြောက်မှာเนาะအရွက်ကတော်တော်လေးတယ်အရွက်တွေပါအကောင်ဖြောက်လိုက်ပြီးရင်ကျွန်တော်ဒီအောင်ကိုပြောင်းပြန်ထည့်မှာเนาะโอเคချင်းတဲ့အကောင်ဖြောက်လိုက်မှာเนาะပြီးရင်ကျွန်တော်ဒီအထဲမော်တာကိုကြည့်ဖို့အတွက်ဖြောက်ထောက်ရအောင်ရှေ့အကောင်လည်းဖြောက်မယ်ပြီးရင်ကျွန်တော်ထားရမယ်ပြီးရင်ကျွန်တော်ဝင်ရိုးလှည့်ကြည့်နော်ဝင်ရိုးကတော့ရှေ့ပဲချောင်းမယ်နော်ဝင်ရိုးဘာမှဖြစ်ဘူးမဖုံနေကတ်နေကျွန်တော်ဖုံလေးဖယ်ထုတ်လိုက်နော်โอเคပြီးတော့ရင်ကျွန်တော်ဒီမှာဖြူရှိရနော်ဒီဖြူကိုကျွန်တော်အရင်စစ်ကြည့်ရမှာနော်ဖြူကောင်းလားမကောင်းလားတကယ်လို့ဖြူမကောင်းရင်ဒီကောင်လဲပေးလိုက်နော်ကျွန်တော်ဒီဖြူပြတ်သွားတာလားပေါ့ဖြူကိုအရင်တိုင်းကြည့်မယ်နော်အတန်စကေးမှာထားလိုက်ကျွန်တော်ကောင်းရင်အဲ့လိုညီလိုက်မယ်နော်ကျွန်တော်ဖြူရဲ့ခြေထောက်နှစ်ဖက်ကိုထောက်လိုက်မယ်တေချာနော်တေချာဒီမှာဖြူကပြတ်သွားပြီမီတာလုံးဝမအော်တော့ဒါက coin တအားပူပြီးတော့ဖြူပြတ်သွားတာပေါ့နော်โอเคဒီဖြူကိုကျွန်တော်ပြန်ဆက်ပေးရမယ်ဒီဖြူနေရာမှာကျွန်တော် coin ကိုမထောက်နဲ့เนาะကျွန်တော် coin ထောက်အောင်ထောက်ရခက်လို့ဒီဖြူနေရာကိုကျွန်တော်ရအောင်ပြန်ချိတ်ပေးလိုက်မယ်เนาะဒီမှာဖြူခြေထောက်နှစ်ချောင်းကျွန်တော်မြင်ရเนาะဒီမှာဒါကိုကျွန်တော်ဖြူတစ်လုံးထည့်မယ်ကျွန်တော်ဖြူဟောင်းကိုလည်းမဖြောက်နဲ့ကျွန်တော်ဖြူအတစ်ကိုပဲထည့်မယ်เนาะဒီဖြူအတစ်ကိုဒီမှာခြီလိုက်မယ်ခြီပြီးရင်ကျွန်တော်ခဲပြန်တုပ်ပေးရအောင်เนาะစကနာနဲ့ကျွန်တော်တို့ကင်မယ်เนาะကင်ပြီးရင်ကျွန်တော်ဆွဲထုတ်လိုက်ခြီလိုက်မယ်ကျွန်တော်ခြီပြီးသွားပြီဆိုရင်ကျွန်တော်သူ့ခြေထောက်ကိုခဲတိုးဖို့လိုတော့နော်ခဲတိုးပြီးခဲကတ်ရောင်လေးပဲကျွန်တော်တိုးနော်အပူကိုကြာရင်မလို့နော်သူဖြူပြန်ပြတ်သွားတယ်ကတ်ခြင်းရရင်တစ်ဖက်တော့ကတ်သွားတယ်နောက်တစ်ဖက်ကျန်တယ်โอเคကတ်သွားပြီနော်ဒီလောက်ကတ်သွားပြီဆိုရင်ခုနကဒီမှာအပူနည်းနည်းထိပါကျိုးနည်းနည်းထိပါပုံနေတဲ့ဟာလေးတွေကိုဖြတ်ထောက်ပါနော်ပုံနေတဲ့ခြေထောက်ကိုကျွန်တော်ဖြတ်ထောက်မယ်ဒါကလည်းချောင်းအော်ဖြတ်ကြက်ပေးလိုက်ကဲပြီးရင်ကျွန်တော် Mi Plus ထိုးကြည့်မယ်လဲမလားဖွင့်ကြည့်မယ်လဲဝိုင်းတွေ့လားโอเคလဲဝိုင်းโอเคပိုက်လိုက်နေသွားပါပြီဗျာ
ဟုတ်ကဲ့ပါအခုဆိုရင်ကျွန်တော်အကုန်လုံးတက်ပြီးသွားပြီပေါ့နော်ကျွန်တော်ဖွင့်ကြည့်မယ်နော်သင်ကြည့်မလားရပါပြီโอเคมันပူချိန်30နော်30ရှိတယ်အခန်းပူချိန်ပေါ့သူပြတာကျွန်တော်ဖွင့်ကြည့်မယ်ဒါနံပါတ်5ဒါနံပါတ်1ပေါ့နော်ကျွန်တော်ပညာလဲတဲ့ပန်ကာဆိုရင်ဒီကောင်နှိုက်ဒါဆိုရင်သူလဲပြီပေါ့နော်ကျွန်တော်ရက်ချင်တယ်ဆိုရင်ကျွန်တော်ဒီကောင်နှိုက်ဒါနံပါတ်1နံပါတ်2โอเคနံပါတ်3ဒီဒီမှာ5ပြတယ်ဒါနံပါတ်5ပေါ့နော်โอเคရပါပြီเนาะကျွန်တော်ပညာလဲခြင်းကျွန်တော်နှိပ်လိုက်ရက်ခြင်းနှိပ်လို့ရတယ်ဆက်ကောင်းပါပြီလေရတော့မစိုးเนาะတကယ်ဒီထက်ကောင်းချင်ရော capacitor တစ်လုံးလဲပေးရကျွန်တော်မှာ capacitor ကုန်တယ်နော်ရစမ်းကြည့်မယ်ပိုက်လာအောင်ဟုတ်ကဲ့ပါကျွန်တော်ဗီဒီယိုလေးကဒီနေ့ဒီလောက်ပါမယ်နော်တကယ်ချင်းတော့ကျွန်တော်အများအားအားပေးခဲ့တဲ့တယောက်ချင်းစီတိုင်းကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျဟုတ်ကဲ့ပါနောက်လည်းအားပေးပါအောင်ကျွန်တော်အားရင်အားလို့ကျွန်တော်ပြင်တဲ့ခါကျရင်ဗီဒီယိုရိုက်ပေးပါမယ်ခင်ဗျဟုတ်ကဲ့ပါကျွန်တော် channel လေးကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လေးလုပ်ပြီးတော့အားပေးတော့ပါအောင်ခင်ဗျကျေးဇူးအများကြီးတင်ပါတယ် bye bye နောက်ဗီဒီယိုမှာပြန်ဆောင်ကြမယ်